ဤစီစဉ်ကိုမပဲနှင့်ပဲဒီစိန်အတွက်အကောင်းဆုံးပေါင်းသက်စေ Fortune for One မှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ်ဤစီစဉ်ကိုအနာဂတ်အတွက်ကောမတ်မြေဩဇာမှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ်ဤစီစဉ်ကို Telecom Partner အဖြစ်အထံမှကူညီပံ့ပိုးပေးထားပါတယ်ပုံမကောင်းမွန်သောနေ့တင်များစီရွှေဘွေလာအပိတာပေါင်းတို့မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်တို့ The Music Diary စီစဉ်ရနေပြီးတော့မှပြန်လဲခြုံဆိုလိုက်ပါတယ်ခင်ဗျာအဲ့တော့မဝေးလာတဲ့အတိတ်နေ့ရက်တွေကိုပြန်လဲခေါ်ဆောင်သွားမယ်ဒီ The Music Diary အစီအစဉ်လေးရာဆိုလို့ရှိရင်တော့တစ်ပတ်နဲ့တစ်ပတ်တော်တော်လေးကိုအချိန်ရလာပါပြီအဲ့တော့ဒီဘက်ကတော့ကျွန်တော်တို့တတိယမြောက်အဘက်ကိုရောက်ရှိလို့လာပါပြီရင်ကမှာပြန်ပြန်ဝင်နေရလဲအဲသူရင်ကိုရင်အားကျုံမှန်တဲ့ရှင်ပြန်လာတာတွေကိုကျွန်တော်တို့အမခံပေါ်ရာတွေ့လာရပါပြီအဲ့တော့ကဒီတစ်ပတ်မှာတော့ကျွန်တော်တို့နာမည်လေးပေးထားပါတယ်27ရာစုခစ်လိုက်ခစ်ကြိုက်အပတ်ဆိုပြီးတော့ကျွန်တော်နာမည်လေးပေးထားတယ်အဲ့တော့ဒီဘက်မှာလည်းပြိုင်ပွဲဝင်နေဟာဘယ်လိုရှင်ပြိုင်မလဲဆိုတာကိုကျွန်တော်တို့အံ့ဩစွာတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီကျွန်တော်တို့ The Music Diary အစီအစဉ်ဟာဆိုလို့ရှိရင်တော့ရှင်ပြိုင်ရမယ့်တချင်းလေးတွေပုံစံကစတူဒီယိုဆိုလို့ရှိရင်စတူဒီယိုကျွန်တော်တို့ဟိုခစ်ဦးပိုင်းအဲ့ဒီရှင်နေတော့ကမြန်မာတန်စင်နေဆိုလို့ရှိရင်လည်းမြန်မာတန်စင်နေမှာကျွန်တော်တို့ကာလာဘော်လို့ခေါ်တာပေါ့နော်ကျွန်တော်တို့အကြံပြန်ရတယ်ကာလာဘော်တချင်းနေဒါမျိုးတွေကိုကျွန်တော်တို့ရှင်ပြန်ရတဲ့တချင်းနေဖြစ်တယ်ပြီးတော့ရှင်ပြန်ရမယ့်ပုံကိုယ်တွေကလည်းအသက်40ကနေပြီးတော့မှ40အထက်ပေါ့နော်50 60စပြီးအဲ့လိုမျိုးတွေရှင်ပြန်ရမယ့်ပုံကိုယ်တွေဖြစ်တဲ့အခါကျတော့အခုဒီကျွန်တော်တို့27ရာစုခေတ်လိုက်ခေတ်ကြိုက်တချင်းများဆိုတဲ့အခါမှာသူတို့အတွက်အင်မတန်မှ challenge ဖြစ်ပါလိမ့်ဘာလို့လဲဆိုတော့2000ခုနှစ်ကနေပြီးတော့မှဒီဘက်ခေတ်ရောက်တဲ့အထိတချင်းလေးတွေပေါ့နော်အဲ့တော့ဒီတချင်းတွေ ਆ ဆိုလို့ရှိရင်လူငယ်အများစုတည်ဆူကြတဲ့တချင်းတွေဖြစ်တဲ့အခါကျတော့ဒီ40ကျော်50ကျော်တွေဟာဒီလူငယ်များရဲ့တချင်းကိုဘယ်လိုတွေများဆိုကြမလဲဆိုတာကိုကျွန်တော်တို့ရင်ခုန်စွာနဲ့စောင့်မျှော်ကြည့်ရှုခြင်းမီးလို့ကျွန်တော်ထင်ပါတယ်ကျွန်တော်ကိုယ်တိုင်လည်းဘယ်လိုများဆိုကြမလဲဘယ်တချင်းတွေများဆိုမလဲဆိုတာကိုအင်မတန်သိချင်နေပါပြီဒီအပတ်စဉ်လေးနဲ့ပတ်သက်ပြီးတော့ဒန်လူမျိုးများကိုလည်းချင်းမြင်ယူဆချက်ကလေးတွေကိုနည်းနည်းပြောပြပါလို့ကျွန်တော်မြစ်တရက်ခံပန်ကြားခြင်းပါတယ်ခင်ဗျရှင်းလုံးကလည်းအခုလည်းလို့အဲ့လိုရှင်ပြောရမယ်ဆိုရင်ဟိုအရင်ကဒီဂီတာခစ်ကိုကောင်းစွာမှီခဲ့ပြီးတော့ဒီနေ့ကျတော့ဘုရားနောက်ကရေတိုက်လိုက်နေရနော်တော်တော်လည်းခေကြိုက်ခေလိုက်ခလာပါဟိုဒီ27ရာစုအကျိုးတည်းကိုတို့ခံစားလို့ရပါတယ်ဟုတ်ကဲ့နော်ဒီဟစ်ဟော့ပေါက်ကွက်တောင်စီလေသူလိုအပ်စွာဖြစ်ပေါ်လာတဲ့တန်ဆင်တဲ့စလုံးနဲ့တေးသွန်းနဲ့ဘစ်နဲ့အဲ့ဒါတွေကိုဂီတာဂီတာပဲလေသူထဲမှာအမှုပညာဆိုတဲ့အတွင်းချက်ကလေးရှိနေတော့အဲ့ဒီပုံမှာခံစားလို့ရတယ်။ထို့ကြောင့်ဒီမာဂီတာကနေစလာခဲ့တဲ့ဒါကြီးဟာပြောရမယ်ဆိုရင်တော့နော်ကာလဘုံဆိုမင်းမြန်မာသံဝမိုးနိုးကြိုက်တဲ့ဒီချီဝန်ယူဟာအခု27ရာစုဒီခေတ်ကြိုက်ခေတ်လိုက်ဒီစီနီယာကိုလည်းကြိုက်ပါတယ်ချစ်ပါတယ်ညှို့ပါတယ်။ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်အတွက်တော်လीကျွန်တော်အမြင်ပေါ်အဲဂီတာဂီတာပါပဲဟုတ်ခစ်အနေအထားအချိန်ကာလအလိုက်တော့ပြောင်းလဲမှုလို့ရှိခဲ့တာပေါ့ဟိုကျွန်တော်ငယ်တုန်းကကျွန်တော်ရေဒီယိုသတင်းတွေနဲ့ကြီးခဲ့ရတာပေါ့နော်ဟုတ်ကဲ့ပါဆိုတော့အဲ့တုန်းကလည်းရေဒီယိုသတင်းတွေကိုအရင်နှစ်သက်ခဲ့တာပဲကျွန်တော်အဲ့ဒီစတင်ခဲ့တဲ့အချိန်မှာလည်းကျွန်တော်တို့အရွယ်ပြိတ္တနဲ့ကျွန်တော်တို့ရဲ့ဖန်တီးမှုနဲ့ဟာတသားတည်းကြပြီးတော့အဆင်ပြေနေတာပဲလေအခုဒီဘက်ခေတ်ကိုရောက်လာတယ်ရောက်လာတော့လူငယ်တွေရဲ့သတင်းကြီးတဲ့ပုံစံစာသားအယူအဆတွေနောက် music အယူအဆတွေအစသူလေးရေစီးချောင်းအစ်စ်တခုဖြစ်ထပ်ပေါ်ထွက်လာဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့က music ကြိုက်တဲ့လူမလို့လားမသိဘူးဒီဘက်ခေတ်ကတချင်းနေလေအကုန်ခံစားတယ်ဟိုကိုရှေ့ကလူတွေလည်းခံစားတာပဲဒီပုံမှန်ကျွန်တော်တို့အနေနဲ့လူငယ်တွေဖန်တီးတဲ့ music နဲ့ကျွန်တော်ဖန်တီးတဲ့ music ရေလို့အဲ့လူကြီးခွဲခြားပြီးတော့ကျွန်တော်မမြင်ပါဘူးအားလုံးကဂီတာကဂီတာပဲလို့မြင်ပါတယ်အခုထိလည်းဟိုဒီတချင်းနေကိုလည်းကျွန်တော်တို့ခံစားပျော်ရွှင်နေတော့နားဆင်နေတော့မှာပဲဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့ဒီတစ်ပတ်ကျွန်တော်တို့27ရာစုခစ်လိုက်ခစ်ကြိုက်နော်အပတ်စဉ်မှာစတင်ပြီးတော့မှရှင်ပြိုင်မဲ့ဒီကတော့
သူ့ရှင်ထဲမှာဟိုဘာတွေရှိနေလဲတော့မသိဘူးအရှိကိုအရှိအတိုင်းပဲဖွင့်ပြောခြင်းနဲ့မခင်တည်တာဖြစ်ပါတယ်လက်ခုလဝါလေးတီးပြီးတော့ကြိုဆိုပေးကြပါအောင်ခင်ဗျာမခင်တည်တာရဲ့ဒီကုမညာတို့တချင်းကြတော့ကျွန်တော်တို့ဒီ anchor version ပေါ့လေမမတို့ဟာပေါ့အသက်အစိတ်လောက်ကထင်တယ်ဟောနားထောင်မှုပါတယ်ရှင့်အဲ့ကလေးတချင်းနေဆိုတော့သိနာမထောင်ပြဘူးပေါ့နော်တအပိုင်ဝင်တာလေးပါကြတော့ तू ကနည်းနည်းလေးအဲ့လို तू အနေနဲ့တိုင်ပင်ကောက်လာတော့ तू ကနည်းနည်းလေးအခက်ခဲရှိတယ်အဲ့ဒါတော့အမနားထောင်ဘာဆင်းမမအမကိုလက်လက်ညှိုးထောင်ပြီးမဲ့လူကြီးရှိဟုတ်ဟုတ်တယ်မအဲ့ဒါကိုလေမလာဆောင်တော့ပုံစံမျိုးဆိုအဆင်ပြေဒီအဝင်ဟုတ်လားမအဲ့တော့အမပြန်လာထောင်ကြည့်လဲဒီအတန်ကြားလာနေ तू ဝင်ရမယ်ထင်နေဆိုတာမျိုးဖြစ်သွားရတဲ့ဟာမျိုးပေါ့လေအဲ့ဒါမျိုးတော့ကျွန်တော်တို့လုပ်ပြီးဖြစ်တယ်ยังสาจดตัวโจ็ดท่าอ่ะล่ะปะเนาะอะห่าเวไม่เม็ดตัวออกหมอโกอะโหลยังสู่ปะจินะใส่เลยชื่อเลยปะเนาะตีโซอะโหลสาผัดตัวโหลเนเนเลยสาโหลมิ้งหูฉิดดีอะโหลตีลงนี่ด้วยจั่นนี่แหละผู้ประธานปาฝืนว่ะแหละเนาะซินเปียงเปลี่ยนปะเนาะอมยูตาก็เปลี่ยนป้อมาเปลี่ยนถ้าเป็นกางๆนี่ปะเนาะอะโหลยังสู่ปะจินะบาအထမပတ်တရားလို့အမားလည်းမလို့ချင်ပါဘူးဟုတ်အားနာတယ်ပေါ့နော်လူကြီးတွေကိုအားနာလို့ပါအခုဒီဘက်ကောင်းကောင်းဆူပြပါမယ်လို့အဲ့လိုတတိမွေးထားပါတယ်ပေါ့ဟုတ်မဆူတော့မှမရှင်းဆင်မမတွေ့ကြမယ်နော追在眼空了的，吃独立。
ကြောက်ပါဗျာနော်ဒီတချင်းလေးနဲ့ပတ်သက်ပြီးတော့ဥစွာပထမအမှတ်ချက်ကလေးပြုပေးဖို့အတွက်ကိုချင်းငယ်ဥစွာပထမအမှတ်ချက်ကလေးပြောပေးပါအောင်ခင်ဗျာအရန်တူတက်လာတယ်အရင်နေအပတ်တွေပတ်တွေတပိုးပြီးတော့လေတူတက်လာတယ်နောက်စိုးရင်စိတ်ကလည်းနည်းနည်းညှော့လာပြီเนาะတော်တော်လေးညှော့လာတယ်တခုလေးပဲအရှိကိုအရှိတိုင်းနာဖွင့်ပြောမိအဲ့နေရာလေးမှာစိတ်လောနေရာလေးအကြောင်းအဲ့ရှိဝင်လေးတခုပဲညီမလေးနည်းနည်းလောသွားတာလေးပေါ့เนาะအဲ့ဒါလေးဖြစ်သွားတယ်ဂျန်လေးကအားလုံးအဆင်ပြေတယ်ဝတ်တာစားတာလေးလည်းအရန်လှတယ်မိကပ်လေးလည်းအရန်ကောင်းတယ်ဒီနေ့ပူချစ်စရာကောင်းတယ်နော်ဒီနော်ဟုတ်ကဲ့ပါအမှတ်တွေအများကြီးရပါစီဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျေးဇူးဒီ Digital လေးရဲ့ original ကယိုယိုအေးအေးလေးဆိုသွားပြီးတော့ဒါမိကလေးတယောက်ရဲ့ခံစားချက်လေးကိုပေါ်ပြသွားတာလေးကိုအမှုအရာရောလိုက်ဖက်ညီအောင်ဖြည့်ပြောတည်ဆူရှင်ပြိုင်သွားနိုင်တယ်အဲ့ဒီအတွက်ချီးကျူးပါတယ်နောက် note အဝင်အထွက်ပေါ့နော် note တွေပါတယ်အကုန်လုံးတီတီကြကြတလုံးမကိုဟိုလွဲချော်တာမရှိပါဘူးနော်အရင်အပတ်တည်းတောင်အမှတ်ပူများများရလိမ့်မယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီဒီမှာလည်းဒီကြီးရဆက်ချူညူခင်ဗျ level တစ်ခုတည်းတစ်ခုပို့ပြီးတော့တည်ငြိမ်လာတယ်ရင်းချက်လာတယ်အကြောက်တရားလည်းပါသွားတယ်စကားပြောတဲ့တော့အတန်ထွက်လာတယ်ပြီးတဲ့ပိုင်းကအတန်တော့ကောင်းမထွက်ချင်ဘူးလားဟုတ်ကဲ့ပါနော်အဲခုပြုံးတက်လာပြီရည်တက်လာပြီပြီးတော့ပြီးတော့ဂရိတည်တယ်နော်မကြောက်တတ်အောင်ကြိုးစားပါမယ်ဆိုတဲ့ပြောသွားရှိတယ်အဲ့ဒီဂရိတည်တဲ့အတွက်ဝန်သားတယ်စိတ်မှာမောစီဆိုတဲ့နေရာလေးရယ်အိမ်မက်တွေထိပဲလိုက်နှောက်ရှက်သည်ဆိုတဲ့နေရာလေးရယ်အဲ့ဒီနှစ်နေရာပဲနော်အဲ့ဒီမှာအဲ့ဒီမောစီနဲ့နှောက်ရှက်သည်ဆိုတဲ့နေရာလေးမှာဟိုညာတင်တယ်လို့နားထဲမှာမဝင်ဘူးညာသာသိကောင်းတယ်တင်သွားတာနော်အဲ့တော့တူတက်မှုအများကြီးရှိတယ်လို့ပဲပြောပြရစီเนาะဒါဟာဝေဖန်ဆုံးသက်လာမှုပါဘူးဟိုသူ့ရဲ့ဘယ်သာမှာအဲ့လိုလေးနည်းနည်းလေးလေးဖြစ်သွားတာကိုသူ့ရဲ့ဆူးရှက်ပြီးပြင်းကြည်လင်တဲ့အမလေးညာသာကဖုံးလာသွားတယ်အဲ့တော့ဘယ်သာပဲကြည်ပါပဲဟုတ်ကဲ့ပါကောင်းပါတယ်เนาะဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆက်ကြည့်ကြပါကဲအဲ့တော့ဘာပဲဖြစ်ဖြစ်ဒိုင်လူကြီးတဲ့အကုန်လုံးချီးကျူးသွားပြီဆိုတော့အမှတ်ကလေးဘယ်လိုရအောင်လဲဆိုတော့ကိုလိုရင်ခုန်စွာနဲ့ခန့်စားမယ်ဒီဘက်ကလားညီမလေးဟိုမှာကြည့်မယ်ကဲโอเคပြန်ကြကြပါဦးကဲအဲ့တော့ငယ်လူများနေပြီးတော့မှနော်တယောက်ကို50 50 50ပြီးတဲ့ထဲမှာခု104မှတ်ရရှိပါတယ်လို့နော်အဲ့တော့ဘာပဲဖြစ်ဖြစ်နောက်ထပ် level တွေ level တွေမှာလဲနော်ဒီထက်ပိုပြီးတော့တို့တက်မှုတွေရရှိပါစေအောင်မြင်မှုတွေရရှိပါစေနော်ဟိုအဆွမ်းဆုံးအထိရောက်အောင်ကိုတို့တွေတွေ့ကြအောင်ဆိုပြီးတော့ဆူတောင်းပေးလိုက်ပါတယ်ဗျာနော်โอเคป่ะโอ้ပြောပါနေနေဟုတ်ကဲ့ပါရှင်ပြောပါဦးဟုတ်ကဲ့ပါရှင်အေးအဲ့လိုပါโอเคကဲရပါပြီသွားပြီးအနားယူလေးရပါပြီခင်ဗျာခရကရှင်ပြိုင်မဲ့ပြိုင်မဲ့ဝင်တူဦးကတော့ဟိုးငငယ်တော့ငငယ်ချင်းနေစီကိုအရန်တတိရပါတယ်ဆိုပြီးတော့အဲတီဆိုရင်ဖွင့်မဲ့ပြိုင်မဲ့ဝင်စီတူမင်းဟံမဲ့ဖြစ်ပါတယ်ခင်ဗျာတေးသရှင်ရှိုင်းရဲ့ငယ်ဘဝများသူဆိုတဲ့တခြင်းလေးပါငါမကြားဘူးတဲ့တခြင်းဖြစ်နေပါလားငါလိကျင်ထားတဲ့ခြင်းတွေလည်းပါမလာဘူးပေါ့အဲအဲ့လိုဖြစ်ပြီးတော့ဟာငါရမှရပါမလားပြီးတော့နားထောင်ရတဲ့ချိန်မှာလည်း high pitch တွေ oi ညာဆိုတော့ငါစူဩစူနိုင်မှမသိဟာသွားပြီးငဲ့တူတယ်ဟာအဲ့လိုပေါ့အိမ်မှာတယောက်တည်းပေါ့တငယ်ချင်း more than you see ကြောင်းနေမှာပြောရင်နောက်ပိုင်းဒီ2ရက်3ရက်လေးအတွင်းမှာပေါ့နော်ဒီဥစ္စာလေးကျင်နေနဲ့အိမ်ကတော့မှဆိုသူတော်အလွတ်ရသွားတယ်ထမင်းစားတာပေါ့ရေချိုးတာရောအိတ်တာတော့မှခုနလိုပေါ့အိတ်ရဝင်တော့ဆိုရှင်ခေါင်းပေးထားမှာဖုန်းနဲ့အဲ့တခြင်းကိုဖွင့်ထားပြီးတော့အဲ့တခြင်းနဲ့ဒါအိတ်သွားတာနည်းနည်းလေးသွားတယ်လို့ခံစားလာဟုတ်တယ်ဟုတ်တယ်ခုနကလေးကနည်းနည်းပူပွင့်လာတာဟုတ်တယ်နော်အော်ပေါ့ကွေအစွမ်းပြလို့မရတော့ပေါ့ तू ဒီလောက် तू အတန် high pitch ခိုင်နေဆိုတာမင်း तू ပြလို့မရဘူးပေါ့ original ဆိုလိုက်တော့ high pitch ပြလို့ရပါတယ်အဲ့ဒါပါပဲ key shot ဆိုဖို့လဲကျိုးစားပေမဲ့လည်းတချင်ကအဲ့လို key shot ဆိုလိုက်ရင်လေးလေးဖြစ်သွားမယ်ဆိုတော့ကျွန်တော် original key နဲ့ကိုပဲဟိုရှိုင်းရဲ့သူ့ရဲ့ page ပေါ့နော်ရောက်တဲ့အထိကိုတော့ကျွန်တော်တော်တော်လေးអော်ရတာပေါ့အားပေးကြပါဦးအမှန်တကယ်ရှင်လည်းနားလည်ခွင့်လွှတ်ပေးကြပါလို့ကျွန်တော်ပြောချင်ပါတယ်
ောင်းနေမှာပြောရလာကွာငါလေးတီလို့ရမလားဒိုးငငယ်ကစုံနေကြတချင်လေးများစွာ괴ပြောက်သွားတာရေဒီယိုဟာけそうえなれむにへてんげじもらんけしせちゃうねまぴょないえらなれてけてくやまらげせんどညီတို့မရခင်ဗျာကျေးဇူးပါကောင်းလိုက်တာကောင်းလိုက်တာဟမ်ကျေးဇူးပါအတန်လေးကိုညိတ်ညောင်းပြီးတော့ထွက်လာကျေးဇူးကြောက်ပါဗျာဟုတ်ကဲ့ဆက်ချင်းညို့ခင်ဗျာကိုစီသူမင်းဟန်အတွက်ပတ်ချက်လေးပြပါဦးခင်ဗျာဒီသချင်းလေးကနည်းနည်းလေးဆန်းတယ်ဘယ်လိုဆန်းလဲဆိုတော့ဒါ27ရာစုခက်လိုက်ခက်ကြိုက်ဆိုတဲ့ဘောင်ထဲမှာဆိုတဲ့သချင်းတော့ဒါမှသူ့အကြောင်းရာကတော်မျိုးလေးပြန်သတိရတဲ့အကြောင်းဟုတ်ကဲ့ဒါလေးကကချစ်စရာကောင်းတယ်အဲ့တော့ तू ကဟိုသွားစဉ်းစားမိတယ်အနုပညာဆိုတာကက तू ကအဓိကအရေးကြီးဆုံးအင်္ဂါ၄ချက်ရှိတာ။နံပါတ်1က creativity ဖန်တီးခြင်းနံပါတ်2က freedom လွတ်လပ်ခြင်းဒီနှစ်ခုနဲ့ပြည့်စုံမှဒီအနုပညာဟာအနုပညာမြောက်တယ်အနုပညာကိုအင်္ဂါမြောက်တယ်အဲ့ဒီဟာလေးကဒီချင်းထဲမှာပါတယ်အဲ့အခွင့်အသက်ကိုအဲ့အဓိပ္ပာယ်အဲ့အရေးအယောင်ကိုလည်းရအောင်ဆွဲပြီးတော့ဆိုနိုင်တယ်နော်အဲ့ဒါဆိုနေတယ်အဲ့ဒါလေးတွေ့ရတယ်ဂုဏ်ပြုပါတယ်ဟုတ်ကဲ့ပါခင်ဗျာကျေးဇူးပါဆရာကြီးဟုတ်အမတ်တီကတော့အပတ်တိုင်းကိုဆွဲနေတာသူကတော့နော်တကယ့်ကို professional အဆင့်မျိုးကိုဖြည့်ပြောသွားနိုင်တယ်နော်ဒီတချင်းရဲ့နှုတ်ကလေးဖန်တီးထားတဲ့တီးဆရာရဲ့ဖန်တီးထားတဲ့နှုတ်ကလေးကရိုးရိုးလေးမသွားဘဲနဲ့တိတ်လှတာပဲလေနော်အဲ့ဒီနှုတ်တွေကတကယ့်အတက်ဝင်အောင်ဆိုးသွားနိုင်တယ်အဲ့ဒါလေးတွေ့ရပါတယ်ဒီတစ်ပတ်လည်းခါရဲအမတ်တီဆွဲဦးမယ်လို့ထင်တယ်ဟုတ်ကဲ့ပါဆီရှော့ပြီးတော့လေအမြင့်ဆုံးအဆင့်ထိတက်လန်းနိုင်ပါစေအကြောင်းဆန္ဒပြုပါရစေနော်ပေးတဲ့ဆုနဲ့ပြန်ပါတော့ပါပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးဒီ chill ရလေး68 style နဲ့ with the chill ပေါ့အဲ့ဒါလေးကို तू ကသူ့အတန်အနိုင်အမြင့်ချာမှာ तू ကစားတော်တာလေးလည်းအရန်ချစ်စရာကောင်းတယ်ဟုတ်ကဲ့ပါနောက်ပြီးတော့တချင်းကလေးဟိုလွယ်မလွန်တဲ့ခက်တဲ့ဒီ chill ရနိုင်သွားပြန်ရောပြီးတော့အော်အရန်အော်ပြန်နှစ်ခုကလေးမညီမျှအောင်တိလားဟုတ်ကဲ့တော့အဲ့ထဲမှာဆိုလဲ तू ရအောင် तू စုံနိုင်တယ်အနိုင်တန်လေးပေါအောင်စုံနိုင်တယ်လို့အမြင့်ကြတော့လဲ तू ရအောင်ဆွဲဆွတ်တင်နိုင်တယ်ဟုတ်ကဲ့မင်းက spring လေးပေါ့ spring လေးเนาะအဲ့က
ောင်းတယ်နောက်တစ်ခုကြတော့မုနဲ့အမေခန်းစားကြရတာမျက်လုံးနဲ့မျက်လုံးနဲ့သူ့မျက်လုံးကစူးရဲတဲ့မျက်လုံးကြီးနေတော့ဘယ်ဘက်ကြည့်ဘယ်ပါသူဘယ်ချစ်သူပါလဲပါလားဒီနေ့ဒီနေ့ချစ်သူပါလားအမ်ပါပါတယ်ပါပါဩဒီဘက်ပါလားဟိုဘက်ပါလားဒီဘက်ဆက်ပါတာဒါကြောင့်မို့ဒီဘက်ကိုသူကြည့်ဆိုနေတာဩဟုတ်ပြီသူလိုက်ပြီစူးရဲတဲ့မျက်လုံးကြီးနေသူကအဲ့လိုလုံနေရတဲ့ကျမသဘောပေါက်လိုက်ပြီအားရရှိနေပြီအားရရှိအဲ့တော့အစိုးလဲကောင်းအမလီတရုတ်ဆောင်တာလဲကောင်းဆိုတော့ကျမတော့ကိုချစ်ကောင်းတဲ့သူလေကိုစီသူမင်းဟန်ကိုအမှတ်တည်းအများကြီးပြီးမိမလားမသိဘူးကျေးဇူးတင်ပါတယ်ခင်ဗျာအမှားကြီးရှိသူဆိုနိုင်တယ်တန်ကြီးပါကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ပါပြီအဲ့တော့တန်ကြီးကြီးများအားလုံးပတ်ချက်ပေးသွားတာတော့ဟုတ်ကဲ့ပါအမှတ်တည်းအများကြီးရတော့မင်းတူတယ်ဟုတ်ကဲ့အဲ့တော့တို့တွေဟုတ်ကဲ့ရှင်းခုံစာကိုတို့ကြည့်မယ်တိရဟုတ်ကဲ့ပါခင်ဗျာကဲကြောက်ပါလားဒီလိုမျိုးရလက်ရှိတဲ့စုစုပေါင်းအမှတ်ပါနော်တန်လူကြီးတူလျင်50 50 50ပေးတာ3ယောက်ရဲ့စုစုပေါင်းအမှတ်ကတော့116မှတ်ရတယ်ဆက်လက်ပြီးတော့လဲသူ့ level လိုက် level လိုက်မှလဲအောင်မြင်မှုတွေတခုဆောင်းနိုင်ပါစေညာကျေးဇူးတင်ပါတယ်ခင်ဗျာနှုတ်ဆက်ပါတယ်โอเค thank you ပါဗျာဒီအစီအစဉ်ကိုအနာဂတ်အတွက်ကောမတ်မီဩဇာမှပူးပေါင်းစီစဉ်တင်ဆက်လိုက်ပါလေ။ဒီအစီအစဉ်ကိုမပဲနဲ့ပဲတီစိန်အတွက်အကောင်းဆုံးပေါင်းသက်စေ Fortune 41မှပူးပေါင်းစီစဉ်တင်ဆက်လိုက်ပါရစေ။နောက်တစ်ယောက်ပေါ့နော်။ပါဝင်ရှင်ပြိုင်မဲ့သူတူကတော့သူအင်တန်မှချစ်ခဲ့ရတဲ့တန်တန်တတာနဲ့ဖြစ်နေတဲ့အမျိုးသမီးလေးတယောက်ပေါ်မှာခံစားမှုအပြည့်အဝနဲ့ဒီဆိုရှင်ပြိုင်မဲ့ကိုကျော်ဆိုးမြင့်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီတစ်ပတ်ပြိုင်မဲ့တခြင်းလေးကဒီ21ရာစုတွေကမမြင့်ဆိုတဲ့တခြင်းလေးပုံရိပ်ဆိုတဲ့ကလေးဆိုတာပေါ့နော်ဒါယူချင်းမဟုတ်တဲ့ချစ်စင်ဘာလို့ကြည့်ခေါ်ပြီးမှာဘာလို့ဘာလို့ဝါစင်ပြာလို့ပေါ်ပါကြတယ် original key က E flat တဲ့ဒီ flat တော့အရာသူ G နဲ့ဆိုမယ်ဆိုချင်တယ်အဲအဲ့ဆိုဟုတ်ပြီဦးကျွန်တော်တို့ G လေးနဲ့တီးလိုက်မယ်ပေါ့ချွတ်နေရလေးတော့တောက်တယ်လို့ပဲတောက်တယ်လို့ပြင်းနေနေတာဒီအဲ့လိုမျိုးပုံပါဘာလို့ဒီလိုလဲဆိုတော့မျိုးကြီးတော့ရင်းနှီးမဟာငါဘယ်လိုဖြစ်မလဲဒီစချင်းနဲ့ငါနဲ့ဖြစ်ပါမလားဟာအဲ့ဒီအိမ်မှာကျွန်တော်အဲ့အဆုလေးသူချတ်ချပေးရမှာကျွန်တော်လိုက်သွားဖို့ပြီးတော့ဟိုကျွန်တော်ကဥဆောင်ပြီးသွားလို့ပေါ့မရဘူးလေအခုအစဉ်ပြေလားဆိုတော့အဲလုံးကြည့်မယ်ပေါ့လုံးကြည့်မယ်ဆိုပြီးလုံးကြည့်ရင်လည်းအစဉ်ပြေတယ်အခုတော့အတိုင်း confirm ဖြစ်သွားတာပေါ့တစ်ခါလေးကြာတော့လည်းစိတ်ထဲချင်းကျက်ပြီးတော့မှားမှာဆိုရင်ခဲ့ဒီတချင်းဆိုရင်ဒီကရွေးလိုက်တော့မှာပဲကမန်းကနန်းနဲ့ဆိုကြည့်တယ်သူအဖက်တယ်ဆိုလို့လေအရင်ကလည်းရင်မခုံအဓိကအဲ lyrics တွေအရှိအနောက်ကလေးအဲ့လိုလွဲတတ်တယ်အဲ့ဒါလေးကိုပဲစိတ်ပူတယ်ဒီ music diary season ကိုကြည့်ရှုနေကြတဲ့တနိုင်ငံလုံးမှာရှိတဲ့ viewer ပြည်သူများကျွန်တော်လည်းအားပေးကြပါဦးလို့ယာယူခြင်းမဟုတ်တဲ့ချစ်စင်နဲ့စွန်စားပြီးချစ်မဲ့ဆိုရမမြည်ရဲ့ချိန်တိုင်းမလာမတဲ့ငါကိုဆွေးသွားအောင်လို့ရတဲ့ပိတ်စာရဲ့မင်းလည်းဆုံးပြီးထားတဲ့ဆိုလေးအာငါမျက်နှာမွေးဖက်သိမ့်ချာလေငါချစ်မကငါပြန်တွေ့ပြီတော့သူလူစီးရဲ့ဒီဆက်သိနေတယ်ဝဲဖမ်းမကြီးလေလာနေပြီ1986ငါမေးနေရတယ်နေပြီတွေ့လိုက်တိုင်းမှာငါမှာရှင်လိုပဲဟိုးပေါင်းတင်များကပြုံးပြုံးThank you.
ပေါ့မှာဗိမမြင်ရေမမြင်ဟိုတတိယပြီကျွန်တော်ဟမ်ရှင်းနေတော့တုံသွားတယ်တကယ်အဲ့မမြင်ရအပြင်မှာတကယ်ပဲရှိတယ်လားရှိခဲ့ဘူးလားမသိဘူးဗျာမမြင်ရှိခဲ့ဘူးလားမသိဘူးလေရင်းနဲ့တဲနဲ့နှလုံးထဲကနေပြီးတော့တကယ်မမြင်ရေဆိုနေတယ်ဆိုတော့သိကြပါတယ်ဖေဖေသွားမြပြောမိပြီလားမသိဘူးမပြောနေမပြောဘူးလားခဲ့တော့ကျွန်တော်တို့ဆက်ချင်းညူခင်ဗျာဥစွာပထမကျွန်တော်တို့မှတ်ချက်ကလေးပြပေးပါဦးခင်
ော့တကယ်တိတ်ဒီလင်းကြီးကိုပြောရတာပဲအမေမရတယ်နိနော်အဲ့ဒါကြီးကိုလည်း तू မိအောင်ဆိုနေတယ်ဒါကြီးကအရေးကြီးတယ်ဆိုတာ तू သိတယ်ကျော်စိုးမင်းသိနော်ပုံရိပ်ဟာကျော်စိုးမင်းအတွက်ရေးခဲ့တာလားလို့တော့စိတ်ထဲမှာအောင်ပါအေးကဲဒီစုတင်ပါလေဟုတ်ကဲ့ပါဆက်ကြည့်ပါခင်ဗျာခုဆက်လက်ပြီးတော့ချင်းငယ်ကျွန်တော်တို့မှတ်ချက်ကလေးပြပေးပါဦးခင်ဗျာဟုတ်ကဲ့ပါဦးကျော်စိုးမင်းဒီနေ့ကျတော့ style တမျိုးနဲ့ပါလားကျွန်တော် 21 century ဆိုအားဒါပေါ်အလန်းဆန်းပုံစံနဲ့เนาะဝတ်ထားတာလည်းအလန်းစိုးသွားတာလည်းတကယ်ကိုပေါ့ပေါ့ပပါလေးအရမ်းမိုက်တယ်လုံးဝပြောင်းတာ style ပြောင်းတာ style ပြောင်းလိုက်တာဒီလိုပုံစံနဲ့လည်း light တယ် light တယ်နောက်ကျင်ပါလေ ending link နေရာမှာနည်းနည်းလေးအတန်လေးဝတ်သွားတယ်ဟုတ်ကဲ့နည်းနည်းလေးပြောင်းသွားလို့เนาะရှင်နေလည်းအရန်တုံတယ်လေမပြည့်စုံဟုတ်ကဲ့ ending link နေရာမှာတစ်ခုလေးအဲ့ဒါလေးပဲအဲ့နေရာလေးတစ်ခုမှာပဲနည်းနည်းလေးဟိုအတန်မပေါ်တလို့ဖြစ်သွားတာကလွဲလို့ဂျန်နေရာအမားရှာလို့မတွေးတဲ့ကိုကျော်စိုးမြင့်အမှတ်တည်းအများရပါစေပြည့်စုံနေပြည့်ပါစေကျေးဇူးတင်ပါတယ်မင်္ဂလာမြူစီယံတယောက်တချင်းဆူသွားတဲ့ပုံစံဟာပေါ်ပေါ်လွင်လွင်ထင်ထင်ရှားရှားရှိနေတယ်ပိုင်ပိုင်နိုင်နိုင်ရှိတယ်ပေါ့နော်ဆိုလိုချင်တာအမအရင်လည်းမရှိနော်မျူဇစ်ရှန်တယောက်ရဲ့ပီပီတတ်တကားတွေကိုဖန်တီးနိုင်မှုနဲ့အတူဆိုသွားတာအရန်ကိုအားရပါတယ်ကုစိုးမြင့်ကျော်ကြီးဟုတ်မဟုတ်ကုကျော်စိုးမြင့်ပါကျွန်တော်ကျွန်တော်ကကုစိုးမြင့်ကျော်ပဲဆိုရင်နော်ကုစိုးမြင့်ကျော်ခဏခဏများကွာကိုရင်းလုပ်လိုက်တာတဲခါတော့ကိုပဲနောက်ပါအဲ့နာမည်ပဲပြောင်းလိုက်တယ်ဟုတ်ပါပြီကိုပြေးစိုးကျော်ရတယ်ဗျာဩကဲကိုမလေးကြီးအောင်နော်မကလေးကြီးပဲโอเคจบแล้วครับเดี๋ยวเราจะดูต่อไปครับผมโมเนี่ยล่ะยัดสิพี่รอไฟนอลที่ยောက်เอาตะละหน่อยมาสิครับเจสุติมาเลยครับโอเคป่ะทีนี้ก็เราจะเปลี่ยนมวยဝင်มั้ยดูตู้ก็တော့อัจฉิยะอธิบดีป่ะเนาะชาผุยနေတဲ့มัดตึ้นๆสวยပဲဖြစ်ပါတယ်ครับเชอรี่ดีเนี่ยขึ้นลบไปผู้ดาวมันจินสุดแล้วจินนี่เนี่ยดีติบัดมาชิมแย่มาว่ะมะเมียดีติชินโหบาบลุสู่ล่ะเลยบ่ฮู้ลิดิติชินอ่ะตัว27ยาซุสู่တော့ดีติชินอ่ะดีเบ็ดมาเนเนนำเมจี้ติชินเลยဖြစ်တော့อ่ะดิสู่ดิสู่จินน่ะป่ะเนาะกูเนี่ยไม่ไล่อู้ดูตัวอ่ะแทนน่ะกูเลยตั้งไหนเนี่ยออริจินัลเนี่ยอนิเสร็จซုံးดูอ๋องลุบลุบมาตาลินตัวพวกตูติชินหมอมาอะโหลเพราะฉะนั้นไม่ใช่တော့มาบ่ชาไลเลฟเดราลาโอคิวอยู่ใจเลยมาราสู้ตาวินเนจี้ดาบ่เนาะไอ้တော့โอเนเนยิงคงดาบ่ดิจิเนี่ยปะแตบริยงเจมูอะเป็ดสิบาเดไม่เมกแห่บ่เนาะปริตัตเตียมาตะนินสวยะติสุมูอะเป็ดจาบ่าวเลยไปขอบาเลยရှင်
ဆိုရေနော်အုံနောက်ထဲကလာလက်ကပေးမလာမဲနှလုံးသားကပေးမလာမသိနော်အဲနှလုံးသားပေးမှာပါအဲ့တော့ကိုကြီးခင်ဗျာဥစွာပထမမှတ်ချက်ကလေးပြုပြီးတော့ဒီတချင်းလေးနဲ့ပတ်သက်လို့ပြောပြပါဦးခင်ဗျာသူနဲ့အတော်ကိုလိုက်ဖက်တဲ့တချင်းလေးဒီနေ့ဆိုတာသုံးပတ်မှာအားအရာဆုံးပဲကဲကျေးဇူးတင်ခင်ဗျာအားအရာဆုံးပဲစာသားကိုအသက်ပါအောင်ဆိုသွားတဲ့နေရာလေးတွေအချို့ရှိတယ်လေ ကဲဖီလင်းအပြည့်နဲ့ခံစားပြီးတော့အဲ့ဒီဟိုရင်ထဲကပါပါတဲ့အတံမျိုးလေးနဲ့သူဆိုသွားတာနှစ်နေရာသုံးနေရာရှိတယ်ကျွန်တော်အနေနဲ့ဝေဖန်ရရင်သုံးပတ်ထဲမှာတော့အကောင်းဆုံးဖြစ်ပြောသွားတဲ့အပတ်လို့ကျွန်တော်ခံစားโอเคပါခံစားအောင်မြင်ပါစေဒီတစ်ချင်းကမေကွန်းနေအများကြီးထုတ်ပြီးတော့မင်းနေရတယ်နော်သူကလည်းကို ဖြစ်မထွက်တော့ဘူးမဒီတချင်ရပြောတာပါဟုတ်ကဲ့တခုမှလည်းဖြစ်မထွက်ဘူးလေမရှိဘူးဖြစ်မယ်လို့လည်းမရှိဘူးဒီမဲ့လို့လည်းမရှိဘူးအဲ့ဒါတော့သဘောပေါက်တယ်တွေ့လားဖြစ်မယ်လို့လည်းအဲ့ဒါကိုသူခံစားတယ် question တွေကဘယ်ဖြေကြမှာလဲဘယ်မှမဖြေကြဘူးတခါအဲ့ဒီဦးနှောက်ထဲကလာခန္ဓာကိုယ်ကလာချစ်ရင်ဘက်ထဲကလာအဲ့ဒီလားတော့မှာတခုနဲ့တူမှာမတူဘူးနော်အဲ့ဒါလည်းသူမိအောင်ဖန်နိုင
ီးကိုချင်းသွားတယ်လို့ပဲဒါမှမချင်းဘူးနော်အဲ့လိုနေရာမျိုးတွေသုံးနေရတော့ရှိတယ်သူအဲ့ဒါလည်းရအောင်ဖမ်းနိုင်တယ်ဆိုတော့အပြစ်ကမရှိတော့ကိုနေပါတယ်တော်ပါတယ်ချီးကျူးပါတယ်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာဒီချင်းကအမကြည့်လို့ရှိရင် तू ကဆိုတဲ့အခါကျတော့အသက်ရှူရတယ်ဟာခိုးခိုးဆိုရရှူရတယ်ဘာစိတ်နေတာ ਉਹ အဲ့ဒီခါကျတော့ဆိုရနည်းနည်းခက်တယ်အဲ့ဒါလေးကိုလည်းညီမကဟိုကီးကနည်းနည်းလေးမြင့်နေတယ်လို့ခံစားရတယ်ဆိုလို့မလာခင်ပထမအချိန်ဟုတ်ပါရဲ့ငါအမားကြီးမှားတာပါဒီနေရာလေးမှာညီမအတန်နည်းနည်းလေးညင်သွားတယ်ဘာကြောင့်လဲကီးနည်းနည်းမြင့်လို့ဖြစ်သွားတာအဲ့တော့ညီမမှာအမားဆိုလို့ရှာလို့မတွေ့သလောက်ပဲเนาะနောက်ဥပ္ပစာပြင်ဆင်မှုဒီနေ့တအားလာအမားကတော့ဒီတစ်ခုပဲရှိမယ်ကြံတဲ့ဟာတော့ညီမလေးဘာမှအမားကြီးမရှိအောင်တည်ဆိုးနိုင်တဲ့အစိုးရတယောက်လို့ခံစားမိတဲ့ချင်းငယ်ရနော်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ချင်းငယ်ကြီးဘာဖြစ်တချင်းဆိုလို့ရှိရင်ရင်ထဲမှာအဲ့လိုရှင်းလင်းပြီးပွင့်ပြီးတော့မှအားပါတယ်ကပွင့်ဆိုစိတ်တိုင်းကျဆိုချလိုက်ရတာသိရတာရှိတယ်နော်ဟုတ်တယ်ဟုတ်တယ်အဲအဲ့တော့အဲ့လိုအရသာရှိတယ်လို့ပဲအမှတ်တွေကိုလည်းအရသာရှိရှိကိုယ်ကြီးကြည့်ကြအောင်ဒါတပြက်လားဘယ်လိုကြွကဲကဲကဲကြောက်ပါဗျာကဲနော်မတင်တင်ဆွေတရားနဲ့ခုနှစ်မှတ်နော်ဟုတ်ကဲ့ပါအဲ့တော့ဒါပြီးလို့ရတာပေါ့နော်ပြီးလို့ရတာလားຢ່າລູປີດາລາဟုတ်ပြီຢາပါတယ်ပြည့်เนาะနောက်ထပ် level ດີနောက်ထပ် level ດີອ້າຍຊິໄດ້ລາໄດ້ເນາະເອົາລະနောက်ຊົງ level ທີ່ດີແມ່ນາເລີຍໂຕຕື່ບຢາຊິເນາະຊິນະປີບາຊິຈູຊາມາບາໂອເຄວ່າຄະຍາຈີຊູຕິມມາແລ້ວຊິໂອເຄວ່າປີດາກົ່ງລົງແລ້ວຈີຊູຕິມມາແລ້ວຊິຢ່າບາບີຄະຍາຕົວຍີອ້າຍຢູ່ໃນມາຢາဤအစီအစဉ်ကိုအနာဂတ်အတွက်ကောမတ်မြေဩဇာမှပူးပေါင်းစီစဉ်တင်ဆက်လာပါလေ ဤအစီအစဉ်ကိုမပဲနှင့်ပဲဒီစိန်အတွက်အကောင်းဆုံးပေါင်းသက်စေ Fortune 41မှပူးပေါင်းစီစဉ်တင်ဆက်လိုက်ပါတယ်ဆက်လက်ပြီးတော့ရှင်ပြိုင်မှုအလှည့်ကျတဲ့ပုဂ္ဂိုလ်ကတော့ဒီဝါကျွတ်ကြလို့ရှင်လူဘေးဘွားနေပြီးတော့မှလွတ်ပါမလားကျွတ်ပါမလားဆိုပြီးတော့ဆိုထိတ်ထိတ်ဖြစ်နေတဲ့ကိုစိုင်းတိုးဆိုင်ဖြစ်ပါတယ်ခင်ဗျာဒီတပတ်ရှင်ပြအိမ်မဲ့တချင်းနာမဲ့ကတလေးစဲလူတွေမဲတဲ့ဘယ်တော့မှမဆာရမှာလဲတငယ်ချင်းနေနဲ့ KTV သွားလို့ရှိရင်လဲသူတို့ကကျွန်တော်အများကြီး troll နေတဲ့တချင်းတိုင်းတွေကျွန်တော် troll တယ်လို့ကျွန်တော်ထင်တာပဲဖွဲ့ထဲမှာလူပြိုကြီးကျွန်တော်ပဲဖြစ်နေရလေရှင်လည်းနည်းနည်းကြီးကြီးချင်းချင်းတာပေါ့ကျွန်တော်တော့ line မဟုတ်တော့လည်းသိမသိဘူးဒါကျွန်တော်တို့ကသူ့ကိုတိထားတာဒီဆိုင်းကြီးဆိုင်သချင်းတွေပေါ့လေသူကဦးဆိုင်သချင်းတွေဆိုတဲ့ခါကျတော့သူ့အတန်အရန်လာတယ်ချစ်စရာကောင်းတိုင်းသားတန်ပေါ့လေအဲ့တော့ကီးပြောင်းလိုက်တော့မှလွယ်သွားတာကိုကျွန်တော်တို့တွေ့တယ်အဆိုတော့ဆိုတဲ့ပုံစံကိုကျွန်တော်ကကောင်းကောင်းတည်တည်ချာချာနားမထောင်မိဘူးယုံနိုင်မလားတော့ကိုချစ်ဆုံးချစ်ရဲ့ပြိမဲမမဲမဲချစ်ရဲ့တယောက်တော့ရှိခဲ့ဘူးတဲ့ဗျအရင်ကအဲ့ဒီတယောက်နဲ့လက်ထပ်ဖို့တီးတော့ဆုံးဖြတ်ထားပါတယ်ကိုဘွားထဲမခေါ်လာရဲ့တော့ကောင်မလေးကစိတ်ဆိုးပြီးတော့မှသူကတခြားကြောင့်နဲ့လက်ထပ်သွားတာပေါ့နော်ဒါလေးပဲပြောပြစေတဲ့40တချင်းမိုးမိုးရေးဆက်ပြီးတော့မှတည်ဆိုရတဲ့တချင်းလေးကိုကျွန်တော်လဲကြခဲ့ပါတယ်အားကြောင့်မို့ကျွန်တော်တို့စင်ပုံမှာတွေ့ရအောင်တင်းကြီးမင်းတို့တွေရောက်နေပြီလားငါမင်္ဂလာဆောင်ဖိတ်မလို့အဲ့နေကြရင်လာပြင်းအောင်လာခဲ့ကြအောင်နော်။ဩအဲ့တို့မင်းအောင်မိမမယူတော့ဘူးလား။လူယိုကြီးပဲလှုပ်တော့မှာ။အေးလေငါတော့ကလေးနှစ်ယောက်ရနေပြီဟောင်းမင်းအောင်ရောဘယ်တော့စားရမှာလဲ။တော်ပြီကွာငါပူမရှာချင်တော့။အသက်လေးစလူတွေမဲတဲ့ဘယ်တော့မှစားရမှာလဲ။အန်ဆောင်ရပြီလူတွေမသိပြုံးလေးနဲ့လဲရပြီရသည်ချိန်တွေလဲဒီလိုတွေရဲ့နဲ့ကူပြောင်းနေပြီစွန့်ပြစ်သွားခဲ့တာချိန်ကြပြီစွန့်ပြစ်ခဲ့တဲ့ငယ်ချစ်ဦးရဲ့အစင်သာရမမဲ
ma ba ma ma pyaung le tu chin met da re yau nai ma la no ko che so ye di chain thi me ma me me che ye di chain di sem ba ga ne mya cha lwa mi ba di me le bwa a the ma che cha pi tata mi mi ne pyo lao pi ba ga ne mya cha lwa mi ba di me le bwa a the ma che cha pi ta ta mi mi ne pyo lao pi a the le ze lu re me ne pe no mya ma sa ya ma le an sao ya pi lu re ba di a pyong le ne le ya bi okay le ze du du ha okay welcome back di lu lu byo yi de မဆွန်တဲ့အခါကျတော့ဘယ်ဘက်ကနေလှည့်ထွက်ရမလဲဆိုပြီးတော့လှုပ်တဲ့တခြင်းလေးပါဟုတ်တယ်လားဟုတ်ပါပြီဟုတ်ကိုလည်းလူပြောကြီးပဲဟုတ်တယ်မလားဟုတ်ကဲ့ပါအခုလည်းလူပြောကြီးပါပဲခင်ဗျာလေလူပြောကြီးကြော်ညာပေးသားဖြစ်သွားတာပါဗျာအဲ့တော့ကျွန်တော် comment စီတော့အရင်ဆုံးနားထောင်လိုက်မယ်အဲ့တော့ကိုကြီးအဲဥစ္စာပထမစာပြီးတမတ်ချက်ကလေးပြုပြပါခင်ဗျာတကယ်လေးကောင်းပါလေအတန်ပါဝါကြီးရောဆိုပုံဆိုပေါက်ကိုပိုင်ပိုင်တိုင်တိုင်ရောဒီတစ်ပတ်ဆို performance လေးစရာတော့ပျော်စရာကောင်းနေတယ်ဟုတ်ကဲ့တကယ်ချင်းနှစ်ယောက်ကလေဟိုချွန်းတွန်းလို့ပြီးတော့ဟလာနော်အဲ့ဒါလေးလည်းပို့ပြီးတော့ကြည့်လို့ကောင်းတယ်အဖက်ဘက်ကဒီရှင်ပြိုင်မှုလေးတီဆိုမှုလေးဖြစ်ပြောမှုလေးမှာအဖက်ဘက်ကပြည့်စုံနေလို့ခံစားပါတယ်ဟုတ်ကဲ့ကြာချစ်စုပြိုင်တင်ပါလေကြာဟုတ်ကဲ့ပါကိုကြီးချစ်စုပြိုင်တင်ပါသူဆိုင်ယူကြောမြိုင်ဟုတ်ကဲ့ပါဗျာချစ်စုဆိုတာကလေ तू ကဘာတချင်းလာလား तू ကဒေါင်းနေနော်ဘာဒေါင်းနေနောက်တစ်ခုကခလေးနှစ်ယောက်ကဒန်ဆာလေးနှစ်ယောက်ကုနာလာပြီးတော့ तू လာပြီးစကားပြောသွားတယ်အဲ့မှာအထွက်ကလေးမှလीသူတို့အဲ့လိုနောက်သူတို့ပြောင်းသူနဲ့ကပြီးထွက်တိုင်းတိတ်လှမသိလားအာကိုဆိုင်ညိုကြောမြိုင်ကတော့ဘာမှအမှားပြီးမရှိဘူးဒီတချင်းလေအေးဒီ country fox လေးမှရိုးရိုးလေးတဲ့ကိုသူစူသွားနိုင်တဲ့အတွက်ကြောင့်ဒီတစ်ပတ်လည်းအမှတ်အများကြီးရအောင်မှာပါလို့ကျေးဇူးများတဲ့ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာအဲ့ဒီဦးနေပေါ့ performance ပေါ့ demonstrate လုပ်ပါလေလीသတိထားမိတယ်ကိုဆိုင်တူဆိုင်ကဒီ vocal force ရဲ့ကောင်းတယ်ခုဒီတချင်းကသူကပြည်ပြည်လေးသွားနေတာပြည်ပြည်လေးတက်တယ်ပြည်ပြည်လေးဆင်းတယ်ပြည်ပြည်လေးတက်တယ်ပြည်ပြည်လေးဆင်းတယ်တက်တော့တက်လာနေအသာလေးဆူသွားတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ကဒီဇာမို့ဆိုရင်ကီးကိုထပ်မြင်နေတယ်နောက်တစ်ခါနောက်တစ်ခါနည်းနည်းပြန်ပန်းသွားအောင်လို့ပြန်ပန်းသွားအောင်လို့တော်တော်တက်လာလေးနဲ့ကောင်းကောင်းကိုဆူသွားတာအပြေဝါနော်အပြေနာစားကင်ပါလေကျေးဇူးတင်ပါတယ်ဟုတ်ကဲ့ဗျာကျေးဇူးအများကြီးတင်ပါတယ်ဆရာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခင်ဗျာကဲဒန်လူကြီးတွေပေးတဲ့အမှတ်ကိုမကြည့်ရှင်ဘူးလားကြည့်ချင်ပါလေ။ဟာတကယ်ကိုဟုတ်ကဲ့ပါ။ဟာတကယ်ကိုစဉ်းစားနေတယ်ကြာ။ဟောကျော်ပါဗျာ။ကျေးဇူးအများကြီးတင်ပါတယ်ဆရာ။ကျေးဇူးတင်ပါတယ်။တရား၁၁ရှစ်မှတ်နော်။ကဲစိုင်းမျိုးကြောမြန်ရတော့အောင်ဝဲခံလဲပါခင်ဗျာအစစ်အစစ်တက်လှမ်းနိုင်ပါစေလို့နော်ကိုစိုင်းတိုးဆိုင်ကိုဆွတောင်းပေးလိုက်ပါခင်ဗျာပေးတဲ့စုနဲ့ပြေးပါစေခင်ဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အခုဆက်လက်ပြီးတော့ရှင်ပြိုင်မျိုးအလှည့်ကြတဲ့ပြိုင်ပွဲဝင်တူဦးကတော့ပေါ့နော်ညနေခင်းအချိန်ခါမှာအချစ်ကလေးကိုဘလိုဒီတန်းတပြီးတော့ရင်ထဲမှာခံစားပြီးတော့မှဖြစ်ပြနေတဲ့ပြိုင်ပွဲဝင်တူဦးသူကတော့ကိုမျိုးနိုင်လို့အမည်ရပါတယ်ခင်ဗျာကြားရည်လို့တချင်းအလွမ်းညံ့နေတယ်အဲကြားတော့ကြားဘူးတယ်နည်းနည်းဆိုးလို့ဆိုးနေတာပေါ့သူကဒါကြီးလို့တချင်းဆိုးအောင်ပါစေအေးရောရအလုံးမဲမပြောလေဘူးနေတာတချင်းပဲအလွမ်း
ตะปรมาตะไบก็จ้ะแล้วเกิดอะไรสุดแล้วบ่ดิทุกอย่างตะไบก็จ้ะแล้วออร์เคสตราเรชั่นเนเน่สั่นน่ะบ่แล้วอินสเปคชั่นตัดไล่ได้หาမျိုးบ่เอ๊ะจนตัวตัวจ้ะแล้วบ่แล้วสออะไลท์โตเลยเปียยังวงงานนี้จ้ะตัวอู้ตู่อันนั้นมีเปียนะอ่ะไอ้อันเนี่ยดาวินโดเมนโดวินโดเมนโดสุดาမျိုးบ่นี่จนเนเน่ลุกปะไปแล้วตู้ไอ้อะจ้ะแล้วเส้นไปว่าบ่าดิโอกามีมาลองนี่เกอันน่ะบ้าล่ะไม่รู้แค่เราเกิดได้แม้ติชาลีอายุไซไปแ
ကျွန်တော်အားပေးကြပါအောင်အားလုံးကျေးဇူးတင်ပါတယ်ရာဒီမောင်ရင်နေပဲအလင်းစတဲ့ချိုးကအားနေသွားပြီနေရတဲ့ခုရဲ့နေကိုအစွန်တက်ချင်Javi sobe me Atika hong chipu lwe kure Hong a tipyan chipu no malwe Ya ya alo akau taime Oh Ya ya alo me Mabyo le ni da da jave Alo Alo Time harmony ga lu be nga twa ti chan chin na mai phon le alo alo nyan ni ge a dai so ma shi pu sui chin mya di do ka mi shin ma long ni ge bi
ောင်းပါတယ်ခင်ဗျာဟေးနော်မချက်စကားသမ်းလေးဥစွာပရမချင်းငယ်ပြောပြပါအောင်ခင်ဗျာ तू อ่ะလေ तू အတန်ပါဝါအားရကောင်းတယ်လေတချင်းလေးရဆိုရတာခက်တယ်ဒါမဲ့အခုကိုမျိုးနိုင်ဆိုသွားတာဘာအမှားကြီးမှမရှိဘူးဘာလို့လဲဆိုတော့ကိုမျိုးနိုင်ကပါရမီရှင်လို့ဖြစ်နေတာကိုအတန်အားဝတိလားနော်အတန်အားဝဆိုတော့သူ့ကိုအပြစ်ပြောလို့မရဘူးဒီတချင်းရဒီ alter style ကိုလိုက်အောင်စုံနိုင်တယ်အဲ့ဒါကြောင့်မို့ကိုမျိုးနိုင်လေနောက်ဆုံးစစ်တီပါပြီးတော့အမှတ်တွေအများကြီးရပါစေရမယ်လို့ထင်ပါတယ်ရှင်ကျေးဇူးတင်ပါတယ်မင်းမတိသူတည်ရှာခံစားတယ်နံပါတ်2သူ့ရဲ့စူပုံစူပေါ့အတန်ပရိရဲ့ပြီးတော့ online နဲ့ဒီ vocal force ပေါ့နော် vocal power အဲ့ဒါကိုကောင်းကောင်းအသုံးချပြီးတော့သူဒီသချင်းမှာသူဟာခံစားမှုတဲ့အစိုးပညာကိုပို့ပြီးတော့ပညာပြသွားတယ်လို့ယူဆတယ်လက်ပေါက်ကတ်တဲ့သချင်းအဲ့ဒါကိုအမိဖမ်းပြီးတော့ရအောင်ဆွေးနွေးသွားတဲ့အတွက်ကိုယ်နိုင်ကိုချီးကျူးပါတယ်အမှတ်ဒီကောင်းကောင်းရပါစေကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးကျေးဇူးရတဲ့ပြည်တော်ငားလာလို့ကြားပြရပါခင်ဗျာချုံပြီးပြောရရင်တော့အတော်ကိုကောင်းပါလေ။အရင်ကပိုင်ပိုင်တိုင်တိုင်ရှိတယ်။နားထောင်ရတာဒီတချင်းရဲ့အားနဲ့ဟိုတချင်းရဲ့တိဆောက်ထားမှုနဲ့သူ့အတန်နဲ့သူ့ဆိုးပုံနဲ့ပိုင်ပိုင်တိုင်တိုင်ကြီးကိုခါရရှိနေတာကိုကျွန်တော်တို့အောက်ကနေခံစားရတယ်။အမှတ်ဒီအများကြီးရအောင်မယ်လို့မျှော်လင့်တယ်။အရန်ကောင်းပါလေ။ဟုတ်ကဲ့ပါ။ဒီလိုပဲ။ဒီလိုပဲကြည့်လိုက်။ဒီလိုလား။ဒီတော့ဒီတော့โอเคจะเรียนเยอะล่ะหึเนี่ยเกมอ่ะฉิอ่ะไอ้ฉิคลีป่ะเนาะออมเรียนทัวร์ไปหละเออบาเวชื่อเนี่ยนอกเลเวลนี้มาแล้วคู่ละမျိုးเว้ยออมเรียนคั่นๆๆเนี่ยเนาะပြုံးပြုံးရှည်ရည်နဲ့ပြန်တွေ့ကြည့်ပါခင်ဗျာ။တွေ့ရစင်းနေပြည်ပါသေးတယ်။ဟုတ်ကဲ့ပါဗျာ။ရပါပြီခင်ဗျာ။ EC season ကိုအနာဂတ်အတွက်ကောမတ်မြေဩဇာမှပူပေါင်း season တင်ဆက်နေပါလေ။ EC season ကိုမပဲနဲ့ပဲဒီစိန်အတွက်အကောင်းဆုံးပေါင်းသက်စေ Fortune 41မှပူပေါင်း season တင်ဆက်လိုက်ပါတယ်။ချစ်ပုံမြင်လေးတွေကိုငင်းငိမ်ညောင်ညောင်လေးပြောပြမယ်မက်ခက်ခက်စားကြီးမောင်ပဲဖြစ်ပါတယ်ခင်ဗျာဒီတစ်ပတ်တိုင်းနေကဒီကော်နီရဲ့ပုံမြင်ဆိုတဲ့ချင်းကိုရွေးပေးလိုက်တယ်ဆိုတော့အိမ်ကသမီးကတော့ပျော်တာပေါ့နော်အဲ့တချင်းကမမေနဲ့လိုက်တယ်ပေါ့ဒါပုံမြင်လေးပါဟုတ်လားအဲ့ဒါပြီးမှာလားအဲ့ဒါပြီးမှာကျွန်တော်တို့ကအသက်ကြီးလာတဲ့အတွက်ကြောင့်တချင်းလည်းနားမထောင်ဖြစ်တော့လိုက်လေတချင်းမဆိုဖြစ်တာလည်းကြားအခုတချင်းတစ်ပုတ်ပေးလိုက်တိုင်းကျက်နေရတယ်ပေါ့နော်စာသားမေးမှာစိုးရင်လည်းစိတ်ကတော့အမြဲရှိဘူး။ဒီနေ့ကစိုးရင်းစိုးရင်းနဲ့မေ့လာတယ်။အမအတွက်အချစ်ဦးဆိုတာဟိုတတတာကြီးလွမ်းနေရလာအောင်အဲ့လိုမျိုးမဟုတ်ဘူး။အပျော်နေတဲ့ဒါဆိုတာပေါ့နော်။တကယ်ကြီးကြာမှမကြိုက်ဘူး။အမရဲ့ခံစားချက်နဲ့မကြိုက်ဘူး။အမသူ့ကိုလွမ်းမနေချင်ဘူး။ချုံနဲ့ပတ်သက်ပြီးရင်နာစရာတွေပဲရှိခဲ့ရတော့တချင်းဆိုဖို့အတွက်စိတ်လှုပ်ရှားဖို့တောင်အချိန်မရှိပါဘူးရင်နာတွေရတာကစိတ်လှုပ်ရှားစရာတွေကိုဖုံးလန့်သွားတယ်ခဏနေလို့ရှိရင်ကျွန်မကော်နီရဲ့ပုံမြင်ဆွဲတဲ့တချင်းလေးကိုရှင်းပြမှာဖြစ်ပါတယ်အနေနဲ့ရရမှာရှိရဲ့အမျိုးကြီးအားလုံးဝန်ရံပေးကြပါဦးလို့တောင်းဆိုပါတယ်ရှင်တပုံပြင်းလေးပါTake away Jinkong da putisa aywe ma nga ngoge buda Tain nwe ye piang la Dali po we twa Diname meBong bien lo do ye pi
very good very good เนาะแกเราว่าชิงเนี่ยบาเปียวไม่รู้ดูนานหรอติล่ะโอเคဒီမကောင်ရဲ့ဒီ pop တချင်တချို့လေးကိုညီမလေးကို style တိုင်းကိုပြန်ဆိုထားတယ်သူ style ကိုမယူထားဘူးကိုယ့်ရဲ့ pinko ဟာနဲ့ဆိုထားတယ်ဒါကြောင့်ပိုနားထောင်လို့ကောင်းတယ်ကို style နဲ့ကိုဆိုတဲ့အကြောင်းပိုပြီးချင်ရလို့ပိုကြိုက်တယ်နောက်ပြီးတော့အဝတ်စားစီမှုရမ်းမိုက်တယ် makeup ချေတာလေဒီနေ့ပိုလှတယ် hair style လေးပိုလှတယ်အဲ့တော့ချင်ရခြုံပြီးပြောလိုက်မယ်ဆိုရင်ညီမမှာဘာအပြစ်မှမရှိတော့အောင်အမားထောက်ပြချက်ကိုမရှိရပါအဲ့တော့အမတ်တင်အားပြီးပြီမဲ့ထင်ပါရယ်ကျေးဇူးတင်ပါရယ်ချင်းကျေးဇူးတင်ပါရယ်ချင်းကြီးကဲကိုကြီးဒီဆိုရှင်ပြန်ဖြီးပြောသွားတဲ့၃ဘက်မှာဒီအပတ်အကောင်းဆုံးပဲကဲကျေးဇူးတင်ပါရယ်ခင်ဗျာကျေးဇူးကောင်းတယ်တချင်းစာသားရိုးရိုးလေးပဲလीနော်ချစ်ဦးကိုလွမ်းတာအဲ့ဒါလေးကိုတကယ်ရင်ထဲအယူခံအတန်လေးနဲ့ချိုးပြီးဆိုးသွားတဲ့အတွက်ပြောရင်ဟိုတစ်ပတ်တစ်ပတ်တိုးတက်လာပြီးတော့ကိုကြီးကတော့သတ်မှတ်ချင်တယ်ဒီအပတ်ကအကောင်းဆုံးပဲအမတ်တင်အားရပါစေလို့ဆုတောင်းတယ်ဒီကဘူးဒီမယ်လဒီကဖတ်ကအပိုက်တူတွေများတယ်ဆရာလေးပဲပြောပါဟုတ်ပါအဲ့မှာဆိုတသက်တာလေးဆိုပါတယ်အသာလေးဆိုပါတယ်ဒါပေမဲ့အဲ့ဒါလွယ်တော့တစ်ဖက်မှာဗာပြန်ခက်တယ်ဆိုတော့အပိုက်တည်းရဲ့တေးသွားတယ်မယ်လဒီကတူတော့လဲစကလုံးနေရာမတူဘူးအဲ့ဒီစကလုံးနေမှားတာတော့တော်တော်ခက်မယ်သူအခုအရင်နဲ့စကားပြောတော့မှသူကရေမောရဲ့အသာလေးပြောပြန်တော့တစ်ချိန်လုံးမျက်နှာလေးကိုညှိုးထားတယ်နော်တိတ်ပြီးတော့လုံးနေလို့လည်းမရဘူးလေ။ဟုတ်ဆိုဒီသချင်းအရာကကြားကြားလာပြီကိုငယ်ကြည့်ဦး။နော်အိမ်မက်ဖြစ်လွင့်ပြောက်ကဲတကယ်ဆိုရင်တစ်ခါလေးတော့လည်းပဲသတိရတော့မှတစ်ခါတလေမှတလေရ။ရှိဟုတ်တယ်နော်။ဒီကိုမဆိုင်ဘူးပေါ့လေ။ပြောလိုက်ပါဟုတ်တယ်မလား။တော်တော်ကိုအေးဆက်သွားပြီဒီခန္ဓာချက်က။အဲ့ဒါကိုသချင်းနဲ့ပြန်နှွှေးတာ။ဆူမလာဘူးနွေ့တွေးလေးပဲရှိတယ်။အာဘယ်နဲ့ကိုထည့်ပြီးလေ။ဟုတ်လား။အဲ့ဒီ sensitive ရအောင်ဆိုသွားနိုင်ပါတယ်တို့ကြောင့်နော်ခက်ခက်တော်ပါတယ်အမတ်ဒီတက်လာတယ်အမတ်ပြေးရတဲ့တောင်တင်းခက်လာပြီလူကြီးတွေကဲတယ်လီကြီးတွေစဉ်းစားနေတယ်ပါရှင်ဒီလိုတင်ပါခင်ဗျာတယ်လီကြီးတွေအမတ်ပြေးရအောင်ခက်လာအောင်ကိုစိုးပြစ်တော့ဟုတ်လားအဲ့ဒီမှာလေဘလောက်များအမတ်တွေရမယ်ဆိုတော့တယ်လီကြီးတွေရဲ့ပြေးတဲ့အမတ်ကလေးကြည့်ရတယ်ပြလားကြွပါနော်ကြည့်မယ်ကိုတို့တွေတရာ39မှတ်ရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်အားပေးကြတဲ့ပရိသတ်တွေရောက်ပါပြီလို့ဩကဲနောက်ပြန်ရတော့လိုက်ကြည့်ကိုယ်တို့အားကြိုက်ပျော်လွန်သွားပြီဘယ်ဘက်လဲပြီဘယ်လိုဖြစ်သွားဟင်မဟုတ်လေစင်းမစင်းရတာမလို့ပဲပဲဩမစင်းရသေးပါဘူးနည်းနည်းတော့ချီကျူးထုတ်ပြန်လာလေတော့ပြုတ်ပြစေဦးเนาะအဲ့တော့139မှတ်ညီမလေးနောက်ထပ် level ဒီမှာလဲเนาะဒီတက်ပူပြီးလှတာပတ်တာတွေနဲ့ဒီတက်ပူပြီးအတန်အင်အားကောင်းကောင်းနဲ့ဒီဆိုရှင်များရင် final ကိုရောက်နိုင်ပါစေလို့ဆုတောင်းပေးပါရစေ။ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ရှင်။ဟုတ်ကဲ့ပါ။ကြောက်ပါခင်ဗျာ။လက်ခုတီးကြရဲလား။ဟင်?မှားပြီမှားပြီမှားပြီနော်။မှားပြီတော်တော်မှားသွားပြီ။အဲ့တော့အဲ့လိုမှားပြီမှားပြီဆိုပြီးတော့အမားကြီးအများကြီးနဲ့တန်းတန်းတရဖြစ်နေတဲ့ဒီကရှင်ပြိုင်မဲ့ပုံကိုတူဦးကတော့ကိုမောင်မောင်မြင့်လွင်ဖြစ်ပါတယ်ခင်ဗျာ။ပြည့်သက်ကြီးမှားပါတယ်ခင်ဗျာ။တီးပါဦး။အေးမအေးငါတို့မှားပြီလို့ဟမ်ဟမ်ဘာဖြစ်လာလဲငါတို့မှားပြီလို့မှားပြီလို့သူကစိတ်ထဲမှာဘယ်လိုကြောင်ရံဖြစ်လာတယ်လို့ဘာလို့ထင်ပြီးတော့သူကစိတ်တွေပူတယ်မဟုတ်ဘူးလို့တစ်ထည့်အားလို့မှားပြီလို့ဖြိုးကြီးရဲ့မှားပြီအဲ့ဒါမှသူကအေးငနေဖြစ်သွားအဲ့သူက YouTube မှာသူရှာပြီးတော့တော့တစ်ထည့်ကမစိုးတော့မစိုးဘူးတစ်ထည့်ကစိုးလို့တော့ကောင်းမယ်တဲ့ဒါကြမ်းနဲ့လိုက်တယ်ပေါ့နော်အဲ့လိုမျိုးပြောတယ်ဟုတ်ကျွန်တော်စိုးရတာတော့တိတ်ဟောဒါပေမဲ့ကျွန်တော်ဝင်လားကီးဝင်လားဝင်နေတော့ချလိုက်ပြီဟုတ်ရှော့လိုက်ရှော့ကြည့်လိုက်မယ်ဆိုလို့နားတော့ညင်ဘလို့နေမလဲလို့ကိုပြိုးကြီးကြီးရကြောင်နည်းနည်းလေးမြင့်နေတဲ့ဖြစ်တဲ့အတွက်သူကသူ့အတွက်ကြောင်ကျွန်တော်တို့နည်းနည်း half down ရှော့လိုက်တယ် e flat နဲ့ကျွန်တော်တို့တီးလိုက်တယ်ပေါ့ tempo 3မှာဝင်မှာတော့ကျွန်တော်တို့ကအဲ့လိုတော့သူ့လိုတော့အဲ့လိုလေဟိုဘုံကေကိုစောင့်လို့မရဘူးဘာလို့လဲကျွန်တော်တို့ကနောက်မှာဘန်နဲ့ပြေတိုင်းတီးနေမှာမဟုတ်တော့လေဟုတ်တချင်းတိုင်နေနေလဲသူတခါလေးပြောပါကိုအဲ့ဒီကကိုဒီလိုနော်ဒီလိုဝင်မယ်နော်ဒီညာလေးကျွန်တော်တို့ဒီလိုလေးပြေးထားမယ်အခုဝင်ရအဆင်ပြေလားဆိုတော့အားပြေတယ်ပြေတယ်ရတယ်ကျွန်တော်ရောက်ဝင်မယ်တော့ညာပါဆိုတော့စူးစမ်းကြပါလေအားတော့အားရစရာပါပဲတအားဘူးပြီမဲ့ကျွန်တော်ရအောင်ကြိုးစားတာရှေ့ဆက်လဲဂျန်တဲ့ဂျက်တွေမှာကျွန်တော်ဆက်ပြီးတော့တိုင်ပွဲရက်မရောက်ရင်ဒီဆက်ပြီးကြိုးစားမှာပါဟုတ်ကဲ့ခင်ဗျာကျွန်တော်အခုမကြမီအချိန်တည်းမှာဒီပရိသတ်ကိုရှေ့မှာထွက်ပြီးတော့ကျွန်တော်ဒီမားပြီဆိုတော့ကျွန်တော်အစတင်ထွက်ပါထွက်ပြီးပါတော့မယ်ခင်ဗျာ
ဟုတ်ကျွန်တော်အားပေးကြပါဦးခင်ဗျာဆူပြောပြီးတင်ဆက်တော့ပြီးစတန်လည်းလုံးဝကိုမိုက်နေတာလေနော်ဟုတ်ကဲ့ပါဥစားပထမဆရာရဲ့ comment တွေကျွန်တော်တို့နားထောင်ကြည့်ပါလေခင်ဗျာကုမမောင်မြင့်လွင်ကစာသားနဲ့တီးသွားပေါ့မယ်ဒီအဲ့ဒီပုံမှာသူကသိက်ကိုခီးဆိုင်တယ်လဲသွားမှာမသွားမှာကိုသာဆိုရင်ဒီသချင်းဆိုရင်မြင့်လွင်လေးကိုအောက်မချအောင်သူကကြီးကျယ်နောင်တရနေတယ်မာပြီမာပြီမာပြီနဲ့အချင်းချင်းဖမ်းမှသူနောင်တရဒီမာဘီဆိုရယ်နောင်တအတန်လေးသူစီမှာရှိတယ်ဒီချိန်မှာသူဆိုးဆိုးဘောက်ကိုတော်တော်ကြီးဆိုက်ပြီးတော့တော်လေးလောက်တာဆိုတွေ့ရတယ်ပြောရရင်တော့ရခင်ပုံကူတွေအတိုင်းပဲတပွဲပြီးတပွဲတက်တက်လာတယ်တက်လာတယ်ဆင်းမြင့်လာတယ်နော် level တစ်ခုပြီးတစ်ခုတက်လာတယ်အဲ့ကမောင်မြင့်တော့အဲ့တက်လာတဲ့ဟာကိုတွေ့ရတယ်အဲ့တော့နားထောင်ကောင်းပါတယ်နော်ဒါပါပဲဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကမောင်မြင့်လွင်ကိုကောင်းပွားကြီးအခုဒီဘက်မှာတော့ stage ကိုကြောက်တာတို့เนาะပရိသတ်ကိုကြောက်တာတို့ဘာမှမရှိတော့ဘူးမရှိတော့တဲ့ပြင်မှာတခုကောင်းချက်ကဒီဘက်ရွေးတဲ့တခြင်းလေးကကို့အတန်နဲ့လိုက်ဖက်နေတာဖြစ်နေတယ်เนาะအဲ့တော့အဲ့လိုက်ဖက်တဲ့ကို့ရဲ့ပင်ကိုယ်တန်နဲ့ဒီတခြင်းလေးကိုဆိုသွားတဲ့အခါကျတော့နားထောင်ရတဲ့လူလည်းအားရပါတယ်တတ်တည့်ရတည်ဆိုသွားနိုင်တယ်ဆရာပြောသလိုပဲတပတ်တဲ့တပတ်ကောင်းလာတယ်ဒီဘက်အကောင်းဆုံးလို့ပဲကျွန်တော်လည်းခံစားမိပါတယ်ကျေးဇူးပါတယ်ခင်ဗျာဟုတ်ကဲ့ပါကိုကြီးကျေးဇူးတင်ပါတယ်ခင်ဗျာက
ကဲဒီကမှာတော့ချင်းငယ်ဒီတပတ်မှလေးဥကုမမမြင်လေတကယ်အကောင်းဆုံးပဲဒီလားဘာကြောင့်လဲဆိုတော့သူ့ရဲ့ emotion ခံစားချက်တွေရောဆိုပေါက်တွေရောနောက်ကိုယ့်ရဲ့ဆိုပုံစံလေးနဲ့ကိုယ့် style လေးနဲ့ခုနကစထွက်ခရရပုံစံလေးလောက်တာတွေ performance တွေလည်းလှတယ်အဲ့တော့အမတ်တစ်ခုဥပပြောခွေမရှိပါဘူးရှင်အဲ့တော့အမတ်ဒီအများကြီးပြီးမိသလားတော့မသိဘူးရှင်ကျေးဇူးများတင်ပါတယ်အဲ့တော့ဒါလေးဒီအမတ်ကလေးတွေကိုကျွန်တော်တို့နော်မှားသွားမလားမှန်သွားမလားဆိုတော့ကိုရူဒီနေရာနေပြီးတော့ကြည့်ရအောင်ပါโอเคမှန်လားမှန်လားတော့မသိပါဘူးခင်ဗျာနော်ကျွန်တော်မထင်တာဟုတ်ပါဘူးဆိုတော့ကျွန်တော်စာလုံးမှာကျွန်တော်ဒုတိယအပတ်အဝင်မှာကျွန်တော်မှားသွားကျွန်တော်အဲ့လောက်ထိမထင်တာလည်းဟုတ်ပါပြီတကယ်ရပါပြီကျွန်တော်ပြောတယ်အခုဆိုလို့ရှိရင်တော့ကျွန်တော်တို့ပြိုင်ပွဲဝင်10ဦးပေါ့နော်ရှင်းပြလို့ပြီးသွားပါပြီကျွန်တော်တို့ရဲ့ The Music Diary အစီအစဉ်လေးကို Title Sponsor အဖြစ်ကုညီပံ့ပိုးပေးပါတော့ Comet Damien Oza Fortune 41ကျွန်တော်တို့ပေါင်းသက်စီးတို့ကျေးဇူးအထူးတင်ကြောင်းပြောကြလိုပါတယ်ခင်ဗျာဆက်လက်ပြီးတော့ကျွန်တော်တို့ The Music Diary ဖြစ်မြောက်ရေးအတွက်ကုညီပံ့ပိုးပေးတဲ့ကျွန်တော်တို့ Telecon Partner အဖြစ်ဆောင်ရွက်ပေးတယ်ပုံမကောင်းမွန်သော VOLTE ဝန်ဆောင်မှုများနဲ့ကျွန်တော်မြန်မာအကောင်းဆုံး 4.5G ကွန်ရက်ကိုเนาะအတံမှကျွန်တော်တို့ကုညီပံ့ပိုးပေးမှုကိုလည်းကျေးဇူးအထူးတင်ရှိကြောင်းပြောကြပါလိမ့်ခင်ဗျာအဲ့တော့ Music Diary အပိုင်းအသစ်တွေကိုကြည့်ရှုခန်းစားခြင်းနဲ့ဆိုရင်တော့အပတ်စဉ်ကြာစပြီတော့ကြာည9:50မှာ channel ကရုပ်သားမှာကြည့်ရှုနိုင်ပါတယ်တကယ်လို့များအားမရလို့များပြန်ပြီးတော့ကြည့်ရှုခြင်းရတယ်ဆိုလို့ရှိရင်တော့ Rutter Entertainment ရဲ့ YouTube channel မှာကြည့်ရှုရသလိုနောက်တစ်ခါပြန်ဝင်ဝင်နေလှူရှားမှုကြီးကြည့်ခြင်းနဲ့ဆိုရင်လို့ရှိရင်လည်း Rutter Entertainment official Facebook page မှာပြန်လည်းကြည့်ရှုခန်းစားနိုင်ပါတယ်ခင်ဗျာနောက်မှာဆိုရှင်ဘလို့ပြန်ဝင်ဝင်နေကဘလို့21ရာစုသချင်းနေနဲ့ဆက်လက်ပြီးတော့ရှင်ပြန်သွားဦးမလဲဆိုတာကိုကျွန်တော်တို့ဆောင်မြော်ကြည့်ရှုအားပေးကြပါဘုရားဟောဒီထဲမှာရှိနေကြတဲ့ပိတ်တတ်တွေတူချင်းစီတွေလည်းကျေးဇူးတင်ပါတယ်တန်လူချင်းများအားလုံးလည်းကျေးဇူးတင်ပါတယ်ရက်ကူးရေးဖွဲ့သားများအားလုံးကိုလည်းကျေးဇူးတင်ကြောင်းပြောကြပါရစေခင်ဗျာနောက်မှပြန်တွေ့ပါမယ်သွားပါတယ်တရှင်ကကိုလဲစုနေကြတရှင်တော့မဟုတ်ဘူးပြင်မဲ့ရနေတာပေါ့နော်မျက်နှာနားထောင်နေတဲ့အခါကျတော့ challenge တော့ဖြစ်ပါတယ်ဟိုတယ်ဟိုကပေါ့မူလနဲ့ studio ကကျတော့နည်းနည်းလေသံကကျတော့နည်းနည်းကွာပါတယ်ဟိုဘယ်လိုပြောလဲဟိုအင်္ဂလိပ်စကားလုံးတစ်လုံးရှိတယ် surprise တယ်သားသမီးတွေကဒီတစ်ပတ်တော့ဖေဖေနည်းနည်းတော့အသက်ရှူချောင်းလိုက်မယ်လို့တော့ထင်နေပေါ့အဲ့လိုမျိုးတော့ကျွန်တော်မှတ်ချက်ပေးကြပါတယ်မပြေနိုင်တာရေတောင်းတာခြင်းလေသိတယ်မှာကြည်ကြည်ကိုယ်ကိုလေးခံစားရတယ်အဲ့ဒီရတာကိုပြပါတယ်ဆိုရင်လင်ကင်းကရင်ခွေမင်းလေးလည်းကပါခွေချစ်ငယ်တို့ရဲ့နှလုံးသားတွေကိုဝင့်အောင်စုံနိုင်တဲ့မနေချီလက်ထုံးကိုချစ်ငယ်အမှတ်တီအများကြီးပြီးမိမှာပါငါထောင်ရလေမြူးကြွားပြီးတော့ခေါင်းကူဘူးလာတာပဲငါဘောအောင်နေနေငါတော့ကိုမမြင်တစ်ချိန်လုံးခင်မောင်ရင်ဝဲပြောင်းနေတယ်။ဒီကမုံညာနဲ့မင်းရဲ့မျက်နှာအကျဉ်းဆွန်စိတ်တယောက်လို့ပြောဘာမှကိုအပြစ်ပြောစရာမရှိတော့အောင် professional တယောက်လို့ကောင်းနေတယ်။ဒါဝရင်ဒါကနဲ့သမီးလေးတပါးနဲ့သက်ချွေကအဲအဲ့လိုလေးဖြစ်နေတာ။ဒီစီစဉ်ကိုမပဲနဲ့ပဲဒီစိန်အတော့အကောင်းဆုံးပေါင်းသက်စေ Fortune 41မှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ်ဒီစီစဉ်ကိုအနာဂတ်အတွက်ကောမတ်မြေဩဇာမှပူပေါင်းစီစဉ်တင်ဆက်လိုက်ပါတယ်ဒီစီစဉ်ကို Telecom Partner ဖြစ် Atom မှကူညီပံ့ပိုးပေးထားပါတယ် Atom ပုံမကောင်းမွန်သောနေ့တင်များစီThank you.
The Music Diary season ကိုပြန်လည်ကြည့်ရှုခြင်းနဲ့ဆိုရင် Rattha Entertainment ရဲ့ YouTube channel မှာပြန်လည်ကြည့်ရှုနိုင်ပါတယ်။